Hello, Minak. Nandito din yung tamara. Dipish a job shapai. Dipish ka bus apay ma erata ni para. Register sub ma dipa ma request deputy na option e may many pina pare. Di request deputy na option may many pira a job ya. Dipish onamati naam na dipa ma request deputy bitore at jama may many pira kaya bono. Time di sa request deputy na so aku so tala jo nala niwa shira jama ba respond ma malape data review with chen kaya jama di sa pya na plo fish lobi to ayam ne sabi di ni tibi alo at is lobi jama pya shimbya pi ma pyaဒီ page owner မသိနားမလဲပဲသူရဲ့ personal account ကို ID မတင်မနဲ့ဒီနေရာတော့မှ request ပြုတော့ပြီးတင်လိုက်တဲ့အတွက်ကြောင့်သူစတီပေါ်စအတိုင်းကျန်နေခဲ့ဒါကြတော့ permanently register ဖြစ်ဖို့အလားအလာရှိတဲ့အတွက်ကြောင့်ဒီဥစ္စာပြန်မှာဘယ်လို recover လုပ်တော့ရမလဲဆိုပြီးဒီနေ့ diploma အားလုံး process အသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ Facebook account က ID တင်ထားပြီးသားဖြစ်တဲ့အတွက်ကြောင့်ဒီ process ကျွန်တော်ရှင်းဆက်ပြီးဘယ်လိုကိုင်တယ်တော့ရမလဲဆိုအားလုံးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်မှာ link ပေးထားရှိတဲ့အတွက်ကျွန်တော် link ထဲကျွန်တော်ဒါလိုက်တော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးတော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေတော့လိုက်ပါမယ်ဒါကြတော့ဒီ Facebook team ကနေပေးပြီးထားတာဥစ္စာကျွန်တော် request ပေးတင်ပြီးတော့ရဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီ subject နေရာပါရေးထည့်မယ်လို့ဆိုကျွန်တော်ဒီမှာတစ်ချက်ပြန်သွားပြီးမှဒီ register ဆိုပြီးရေးထည့်လိုက်ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်ဒီကမှာ post ပို့ကျွန်တော်တစ်ချက်နေတော့လို့ဆိုဒီမှာတစ်ချက် page not allowed to address ဆိုတော့တစ်ချက် copy လိုက်ပါမယ်ပြီးကျွန်တော်ဒီနေရာတစ်ချက်လာပြီးမှဒီအပေါ်ဆုံး subject နေရာ page လို့ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် request debut တင်ရမှာစာသားကျွန်တော်တစ်ချက်ရေးထည့်သွားမယ်အတွက်ကြောင့်အဲ့ဒီစာသားကျွန်တော်ဒီမှာအားလုံးအစင်ပြလုပ်ပြီးထားတာအတွက်ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy ပြီးသွားမယ်အဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ page ID ကျွန်တော်တစ်ချက်ထည့်သွားမယ်အတွက်ကျွန်တော် page ID ကျွန်တော်တစ်ချက် copy ပြီးသွားရပါမယ်အဲ့အတွက်ကျွန်တော်ဒီ add account တစ်ချက်ပြန်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ ID လေးကျွန်တော်တစ်ချက် copy ကူးမယ်ပြီးလို့ရှိရင်အခုနဲ့တစ်ချက်ပြန်လာပြီးကျွန်တော် page လုပ်ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ user လေးထည့်သွားမယ်အတွက်ကျွန်တော်ဒီနာမည်တစ်ချက်ပြန် edit လုပ်ပြီးသွားလိုက်ပါမယ် Okay ကျွန်တော်အားလုံး edit လုပ်ပြီးသားခဲ့ပြီဆိုကျွန်တော်ဒီအပေါ်ဆုံးစာသားကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးရင်ကျွန်တော်အခုနဲ့တစ်ချက်ပြန်သွားပြီးမှဒီနေရာကျွန်တော်တစ်ချက် page လုပ်ပြီးထည့်သွားရပါမယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာ screenshot တစ်ခုထည့်သွားမယ်အတွက်ကျွန်တော် add quality တစ်ချက်ပြန်သွားပြီးမှကျွန်တော်ဒီဥစ္စာရဲ့ screenshot တစ်ချက်ယူထည့်ရပါမယ်ကျွန်တော်ဒီကနေ request view တင်လို့မရတဲ့အတွက်ကျွန်တော်ဒီနေရာ request view တော့ပြီးတင်ရပါဒါကြတော့ပြောမစင်ကျွန်တော်ဒီ permanently register ဖြစ်တဲ့အတူတူဖြစ်တဲ့ကျွန်တော်ဒီ setup အတိုင်းကျွန်တော်လုပ်တော့ရပါတယ်အဲ့တော့ကျွန်တော်ဒီဥစ္စာ screenshot တစ်ချက်ဆွဲပြီးတော့လိုက်ပါမယ်Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ဆိုဒီနေရာတစ်ချက်ပြန်လာပြီးမှကျွန်တော်ဒီ user ကျွန်တော်တစ်ချက်နေပြီးတော့ရပါမယ်ကျွန်တော်ဒီ request view တင်တဲ့ကောင်နည်းနည်းလေးလက်ဝင်တဲ့အတွက်ကျွန်တော် video နည်းနည်းရှင်းရှင်းလေးဖြစ်မှကြည့်တော့ပြီးဆိုမှကျွန်တော် video နည်းနည်း slow လုပ်ပြီးကျွန်တော်သွားပြီးတယ်ကျွန်တော်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်နည်းနည်းအောက်ဆင်းသွားပြီးကျွန်တော် sense ဆိုတော့ရှိရကျွန်တော်ဒီ user ကျွန်တော်တစ်ချက်နေပြီးတော့ရပါမယ် Okay ကျွန်တော်နေပြီးတော့ဆိုရင်ဒီမှာ from submit successfully ဖြစ်တော့ခဲ့ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် okay နေမှာနောက်ထပ်တနည်းကျွန်တော် request view တင်ပြီးတွားရမှာအတွက်ကျွန်တော်အဲ့နေကျွန်တော်ဒါလိုက်တွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့တစ်ချက်လာပြီးဆိုကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးမှကျွန်တော်ဒီမှာ address policy ကျွန်တော်တစ်ချက်ရွေးပြီးတွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်ကဥစ္စာဆိုလို့ရှိရင်ကျွန်တော်ဒီမှာဝါသားကျွန်တော်တစ်ချက်ရွေးပြီးတွားမှာကျွန်တော်လေးမစင် affiliate မှာစာသားပြချလေးပြန်ရေးထည့်တော့အခုတော့ကျွန်တော်တင်တဲ့စာသားဒီစာသားဖြစ်တယ်ဒုတိယတစ်ခေါက်မှာကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy ပြီးတွားရပါမယ်ပြီးကျွန်တော်ဒီမှာတစ်ချက် page လုပ်ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုရင်အခုနောက်တိုင်းပဲဒီ register ဖြစ်တဲ့ screenshot ကျွန်တော်တစ်ချက်ထည့်သွားမယ်အတွက်ကျွန်တော်အစင်တဲ့လောက်ထားပြီးရှိတဲ့အတွက်ကျွန်တော် page လုပ်ပြီးထည့်လိုက်ပါမယ် Okay ကျွန်တော်ဒီပုံစံအတိုင်းအားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်လေးရနဲ့ send ဆိုမှဒီ Facebook team တွေကျွန်တော်ပို့ပြရမှာကျွန်တော်အားလုံးပို့လို့ပြီးတော့ခဲ့ပြီဆိုတော့ဒီ time တစ်ချက်နေမယ်ပြီးလို့ရှိရင်နောက်ဆုံး setup တစ်ခုကကျွန်တော် request ပြီးတင်ပြီးသွားမယ်ကျွန်တော်အဲ့နေကျွန်တော်ဒါလိုက်သွားလိုက်ပါမယ်Okay ကျွန်တော်ဒီနေရာရောက်လာခဲ့ပြီဆိုရင်ကျွန်တော်ဒီ user ကျွန်တော်တစ်ချက်နေမှာကျွန်တော်နည်းနည်းအောက်ဆင်းလာပါနည်းနည်းအောက်ဆင်းလာပြီဆိုတော့ profile position page ဖြစ်တော့ကျွန်တော် home page ကိုတစ်ချက်ယူသွားမယ်နောက်တစ်ခုကျတော့ကျွန်တော်ဒီနေရာမှာ request view တင်မှာစာသားပြတစ်ချက် copy လိုက်ပါမယ်ပြီးဒီမှာတစ်ချက် page လုပ်ထည့်မယ်နောက်တစ်ခုကျတော့အခုနောက်တိုင်းပဲဒီ register ဖြစ်တဲ့ screenshot တစ်ချက်ပြန် attach လုပ်ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ submit ဆိုပြီးပို့လို့ရှိရင်ဒါလည်း Facebook team review တဲ့ 100% successfully ရောက်တော့ခဲ့ဖြစ်ပါတယ်ခဏလေးစောင့်မဒီနေရာနည်းနည်းကြာတာပေါ့နော် Okay ကျွန်တော်ဒီ Facebook ဒီမှာ request ပြအားလုံးတင်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့တိတ်မကြခင်မှာဒီ user ပြန်လာ post ပြန်မှာဖြစ်တော့ခဲ့မှာပေါ့ဒီ user ဖြစ်တဲ့အကြောင်းအခုနပြောတဲ့အတိုင်းပဲဒီ page owner မသိနားမလဲပဲသူရဲ့ personal account ကို ID မတင်မနဲ့အိမ်စောတင်တဲ့ request တင်ပြီးသွားတဲ့ချိန်မှာဒီ user ကနည်းနည်းကြာပြီဆိုလို့ရှိရင်သူက permanently register ဖြစ်တယ်ပေါ့နော်ပြောမှဆိုရင်တော့သူရက်ပေါင်း30ကျော်လို့ရှိရင် permanently register ဖြစ်တယ်ဒါပေမဲ့ဒီ user တော့ဒီရက်ပေါင်း30ကျော်တော့အခုချိန်ဒီ user ဘာ response မှမလာသေးဘူးဆိုတော့သူကဒီ permanently register ဖြစ်ဖို့များတာပေါ့တကယ်လို့ကျွန်တော် request တင်တာတကယ်လို့ကျွန်တော် request တင်တာမှန်ကန်လို့ရှိရင်တော့24 hours ဆိုတခါတည်းသူ approval ပြတယ်တကယ် digital ဖြစ်တယ်ဆို digital ဖြစ်တယ်ဒါမှမဟုတ်ရင်လည်း approval ပြတယ်ဆို approval ပြဆိုသူတခါတည်း response လာလိမ့်မှာပေါ့နော် okay